our channel ကို like and subscribe လုပ်ဖို့မမေ့နဲ့အောင်နော်အားလုံးမင်္ဂလာပါတလန်း online ပညာရေးမှကြိုဆိုပါတယ်ဒီနေ့မှတ်သားဖို့ရာတိုင်းရင်းစည်းပညာဘုဒ္ဓတာများကိုပြန်လည်မျှဝေမဲ့တိုင်းရင်းစည်းပညာသမားတော်ကြီးဦးရအောင်ကျွန်တော်ဖြစ်ပါတယ်ခင်ဗျဒီနေ့မျှဝေပြန်လည်ရတော့ရုပ်တံကိုကြီးကျွနေကြတဲ့တလန်း online ပညာရေးပရိသတ်များခင်ဗျအမှတ်တရလေးပြောချင်ပါတယ်အကယ်၍များကျွန်တော်မေးမယ်ဆိုရင်ဆရာကြီးအကုန်ကြမ်းများပဲနဲ့လူသားတိုင်းရဲ့ကျမ်းမာရေးမှာအရေးပါရုံမကအရာပါရောက်မဲ့အရေးပါအရာရောက်မဲ့အချက်ကလေးကိုတူရှင်းလူရင်းလေးပြောပြစမ်းပါလို့များတောင်းဆိုမယ်ဆိုရင်ကျွန်တော်ကလူသားအားလုံးရဲ့ကျမ်းမာရေးတိရိစ္ဆာန်ပါဝဲတတ်တော်၏အားလုံးရဲ့ကျမ်းမာရေးမှာကြည်သုံးကြည်နဲ့တန်သုံးသက်အထုလူအပ်ပါတယ်လို့ပြောချင်ပါတယ်ခင်ဗျဒီစကားလေးကနားမလည်စရာအကြောင်းမရှိပါဘူးကြည်သုံးကြည်ဆိုတာဘာပြောရလဲလို့မေးရင်ရေးကြည်နေကြည်လေးကြည်တန်သုံးသက်ဆိုတာဘာပြောရလဲဆိုရင်ရေးသက်နေသက်လေးသက်ရဖို့လိုအပ်ပါတယ်ဒါဖြစ်ရင်အခုခေတ်အခုအခါအခုတမယအခါတမယပေါ့နော်20 21ရာစုနှစ်အခုမှာကျွန်တော်ဒီမြဝေမြဝေလာခဲ့တာဟာဖြင့်အပူတွေအပူတွေလွန်ခဲ့လေသလားအေးအေးတွေလွန်ခဲ့လေသလားဆိုတဲ့အချက်မှာစာရုပ်ဝင်နေနေပြောပြောကံစိတ်ဥရအဟာရနဲ့ပြောပြောအစင်းသက်နဲ့ရလာနေပဲပြောပြောဘယ်လိုမှကိုငင်းလို့မရနိုင်တဲ့အပူလွန်နေပါတယ်အဲ့ချိန်မှာရည်ကြီးရည်တန်လေးများရမယ်ဆိုရင်နည်းနည်းရရင်နည်းနည်းအကျိုးရှိပါတယ်မများရမများအကျိုးရှိပါတယ်ဒါကြောင့်ရည်ကြီးရည်သက်လူတိုင်းသုံးဆွဲနေအောင်တဲ့စနစ်တကျနဲ့တင်စီပါရှာမိပါလိုအပ်တဲ့လောက်သုံးဆွဲပါလို့ပြောချင်ပါတယ်အကယ်၍ရေကမကြည့်ဘူးဆိုရင်မလုပ်မလဲဆရာကြီးစေရိုးတယ်မကြည့်ရင်ရေကိုစစ်နိုင်တယ်ဗျစစ်ပါရေစစ်ပါဒီကြားထဲမှာလွလင်းတကူနဲ့ရေကိုတန့်စီတာကတော့နောက်နေတဲ့ရေကိုတန့်စီတာကတော့ကြောက်ချင်ဟာလူတိုင်းသုံးပါဘယ်လိုမှအန္တရာယ်မရှိပါဘူးလို့ပြောချင်ပါတယ်နောက်နေတဲ့ရေတွေကိုကြောက်ချင်လေးဥမာရှာဝိုးတလုံးနေဒီမှာဆိုရင်ကြောက်ချင်တကြသားကအဲ့ဒါလည်းထည့်လိုက်မယ်ဆိုရင်ရေကလွလွကြည်သွားပါလေခင်ဗျတကယ်လို့အဲ့လိုရေကိုစစ်လို့ကြည်အောင်လုပ်ရင်ဒီမှာကပဲ ਨੇ ကြိုပြီးတောက်မယ်ဆိုလို့ရှိရင်အနေကင်းပါလေခင်ဗျဒါကြောင့်လူသားတယောက်ဟာတစ်နေ့တာအတွက်ရေတံမှုသုံးကမ်းမြရေကြီးရေတံလေးကိုတောက်သုံးမှုအတွက်စနစ်ကျသုံးဆွဲပါလို့ပြောချင်ပါတယ်လူသားတယောက်ကတစ်နေ့တာချိုးမယ်မျက်နှာတက်မယ်အနည်းဆုံး၄ကလန်လောက်၄ကလန်ပုံတစ်ပုံးလောက်အနည်းဆုံးလိုပါလေခင်ဗျဒါကြောင့်လူဟာရည်ကြီးရည်သက်လူပါတယ်လို့နံပါတ်1ပြောလို့ပါတယ်ဒုတိယချက်ကတော့နေကြီးနေသက်ဟာနေကြီးကမတန်ဘူးလားလို့မေးအခိုးကြီးတွေနဲ့လွှမ်းခြုံနေမယ်နော်အကယ်၍တိမ်လိုက်ကြီးလွှမ်းခြုံနေမယ်တော်မှုကြီးလောင်နေဆိုရင်အဲ့ဒီနေရာဟာမကြီးတော့ပါဘူးမတန်တော့ပါဘူးကြောင့်လို့အထူးသဖြင့်နေကြီးနေသက်ဟာဘယ်အချိန်မှာအကောင်းဆုံးရလဲဆိုရင်တော့ဒါစိပညာရှင်အများစုရဲ့သုတေသနလုပ်ထလာရနံပါတ်9နိုင်နဲ့10နိုင်ကနေရောင်ကြီးလေးများရမယ်ဆိုရင်အဲ့ဒီနေဟာတာမန်ကိုရီဘာမှာရှိနေတဲ့ရှားနာလိုပျောက်သွားမယ်နေအောင်မထီးတဲ့အတွင်းသားတွေမှာပျောက်နိုင်ခဲတဲ့အနာတွေလည်းပျောက်သွားနိုင်ပါတယ်ဒီခေတ်ဒီခါမှာတော့ခရီးလုံးရောင်ကြီးတွေအဲနီညိုလာနီယာဆိုအပူတွေများတဲ့ကြောင့်မို့လို့နေကြီးနေတန်လေးရဖို့ဟာလည်းပဲကျွန်တော်တို့ရည်အတွက်သတိလေးနဲ့ထားပြီးမိဘသုံးဆောင်နိုင်အောင်အသုံးပြုနိုင်အောင်ညှို့လိုက်ခြင်းဖြစ်ပါတယ်လေကြီးလေသက်ဆိုတဲ့နေရာမှာလေကဘယ်လိုလုပ်ကြည့်ပါလဲလို့တမားအဖြစ်ထင်စရာရှိပါတယ်လေနောက်နေတိတ်ကြောက်စရာကောင်းပါတယ်လေတူထဲမှာအညွန်နဲ့နေရှိမယ်လေထဲမှာအမုံမြင့်နေရှိမယ်လေထဲမှာမိုက်ဆာရီများနေပြီဆိုရင်အဲ့ဒီဝင်းကျင်မှာရှိတဲ့လူဟာအသက်ရှူလို့မရတော့ပါဘူးရင်ကျက်မယ်အသက်ရှူမရဘူးမောမယ်ပင်မမယ်တချို့ဆိုလို့ရှိရင်ငယ်ငယ်လေးနဲ့အသက်ရှူဘူးကောက်ကလေးတွေတုံးပြီးတော့မပြတ်ဆောင်ရရပါတချို့ဆိုမျက်နှာလေးအုပ်ပြီးရှူနေရပါတယ်အောက်ဆီဂျင်အခုဆိုရင်အနေနဲ့အရေးရမှာအောက်ဆီဂျင်ကိုလှူနေတဲ့နေရာကြောင့်မှအများကြီးရှိရပါတယ်ဒါကြောင့်မလို့လေကြီးလေတန်လေးကိုလည်းပဲရနိုင်ဖို့အတွက်ကိုယ့်ရဲ့ဝန်းကျင်မှာဥပမာရေကန်ရှိတဲ့နေရာတစ်ပင်းရေကောင်းကောင်းရှိတဲ့နေရာတက်တဲ့နေရာလေးမှာလေကြီးလေတန်လေးကိုရမယ်သာဆိုရင်ဝါးဝါရှူပါဘာဆက်ကအောက်မှာပြီးရင်ပြန်ပြီးမှုတ်ထုတ်ပါဘာဆက်ကအောက်မှာအဲ့လိုလေကြီးလေနဲ့လေးရတဲ့မှာမှတ်မှတ်ရှိရင်လူရဲ့ကျန်းမာရေးဟာအကုန်ကြမများပဲအစုံရမဲ့ကျန်းမာရေးတစ်ခုဖြစ်လာပါမယ်လူတယောက်မှာအလိုအဆုံးဖြစ်တဲ့ရေကြီးရေသက်နေကြီးနေသက်
လေကြီးလေသန်းတို့ကိုမှုဝဲခြင်းအဖြစ်အကုန်ကြမှာများတဲ့ကျမ်းမာရေးအပြိုင်ပြိုင်ပြုစရာမလိုအပိုင်ပြုရမယ့်ကျမ်းမာရေးအာနာပါနာပြုစရာမလိုအသားပါပါအပါပါပြုရမယ့်ကျမ်းမာရေးကိုပြုခြင်းအဖြစ်အားလုံးအစာဝအနာကင်းဘုရားရှင်းကြပါစီလို့မေတ္တာပို့သလိုက်ပါတယ်